တင်ပြပေးခြင်းနဲ့ဆောင်းပါးကဏ္ဍမှာသင်းစန္ဒာဤရေးသားတဲ့အဘမလွဲခဲ့တဲ့ဆက်ယုံတယုံဆိုတဲ့ဆောင်းပါးလေးကိုတင်ဆက်ပေးလိုပါတယ်ဒုဘကအင်မတန်အမျော်မြင်ရှိသူပါဒေါ်လာဘီလီယံချီဆက်ယုံအဆုတ်တွေကိုသာရခင်အစိုးရကိုလွှဲခဲ့ပြီးအခုအစိုးရအထိအကျွေးတွေတောက်တောက်လဲထိုင်ဆက်နေရတာအမေရိကန်ဒေါ်လာ2ဘီလီယံလောက်တန်ကြီးရှိပြီးမြန်မာဘီယာထုတ်နေတဲ့မြန်မာဘရူးကိုကြမလွှဲပေးခဲ့ပါဘူးပို့ထူးခြားတာကဥသိမ်းစိန်အစိုးရစင်းကန်နီး၄ရက်အလိုမှာလုပ်ငန်းရှယ်ယာအများစုကိုတူချူအခြေစိုက်ကီရင်ဟိုရင်းစ်ကိုအမေရိကန်ဒေါ်လာတန်960နဲ့ရောင်းချခဲ့တာပါကျန်ရှယ်ယာတွေကိုတက်မတော်ပိုင်ဥပိုင်ကဆက်လက်ပိုင်ဆိုင်ထားတာပါရှယ်ယာထုတ်ရောင်းလိုက်လို့ရတဲ့ငွေပမာဏဟာတက်မတော်ငိမ့်စားတွေအတွက်သိန်း100တိုက်ခန်းအခန်းပေါင်းတသိန်းခွဲစောက်ပြီးပေးနေလို့ရတဲ့ပမာဏပါဥပိုင်ဆိုတာအဖေတို့လူတက်မတော်ငိမ့်စားတွေရောတာဝန်ထမ်းဆောင်စေတက်မတော်သားတွေကပါရှယ်ယာထည့်ထားရတဲ့တက်မတော်ပိုင်လုပ်ငန်းစုပါတက်မတော်တယင်းတွေတက်မတော်သားတွေသက်တာချောင်ချီရေးအတွက်လို့ကြီးညာထားပင်မဲ့ကြီးညာထားပင်မဲ့လို့လေဒီစကားဒီမှာခဏရက်မယ်နော်လူရင်းစကားပြန်ဆက်ရရင်မြမစီးပွားရေးဥပိုင်လမိတက် UMEHL ကကြောထောက်နောက်ခံပေးထားတဲ့မြန်မာဘရူရီကုမ္ပဏီကမြန်မာဘီယာနဲ့အက်ဒမန်ဂိုးအမှတ်တံဆိပ်ဘီယာတွေကိုထုတ်လုပ်နေပြီးမြန်မာနိုင်ငံမှာဘီယာထုတ်လုပ်တဲ့အကြီးဆုံးကုမ္ပဏီဖြစ်ပါလေ။အဲ့ဒီတော့အကျွေးပက်လေအရှုပ်ထုတ်ဆက်ယုံတွေကိုပဲအစိုးရကိုလွှဲခဲ့ပြီးဝင်ငွေဒလဟောစီးစင်းနေတဲ့လုပ်ငန်းနှစ်ဒါဇင်လောက်ကိုတော့မလွှဲပဲဆက်လက်လုပ်ကင်နေသေးပါပဲ။ကြည့်ရှိသူပေါင်းကိုထူးပဲကျေးဇူးတင်ရှိပါတယ်။နောက်လဲကောင်းထူးရရဆောင်းပါးလေးတွေကိုဆက်လက်ပြီးတော့တင်ဆက်ပေးသွားပါဦး။